ထိုင်းနိုင်ငံပရာချုခီရီခန်နဲ့ကန်ချနပူရီခရိုင်တွေအတွင်းတရားမဝင်ဝင်ရောက်တဲ့မြန်မာနိုင်ငံသားတွေနေရာနှံ့မှာယာနဲ့ချီပြီးဖမ်းဆီးခံရတယ်လို့ထိုင်းတပ်မတော်ပြည်သူ့ဆက်ဆံရေးဌာနရဲ့သတင်းထုတ်ပြန်ထားချက်အရသိရပါတယ်ထိုင်းနိုင်ငံအတွင်းနေဆက်ဖြတ်ကျော်ဝင်ရောက်ပြီးနောက်ကျေးရွာတွေအတွင်းသွာလာနေတဲ့မြန်မာနိုင်ငံသားတွေကိုအေပီလာ24ရက်နေ့နဲ့25ရက်နေ့တွေမှာလိုက်လံဖမ်းဆီးခဲ့တယ်လို့ထိုင်းနိုင်ငံမီဒီယာတွေမှာဖော်ပြထားပါတယ်။တနင်္လာနေ့တိုင်းဒေသကြီးနဲ့နေချင်းထိစပ်နေတဲ့ထိုင်းနိုင်ငံကန်ချန်နပူရီခရိုင်နဲ့ပရောဂျက်ခီရီခန်ခရိုင်အတွင်းတရားမဝင်ဝင်ရောက်မှုကြောင့်အခုရက်ပိုင်းမှာမြန်မာနိုင်ငံသား330အထိဖမ်းဆီးခံခဲ့ရတယ်လို့သိရပါတယ်။အေပီလာ25ရက်နေ့တကောင်ချိန်ကပရောဂျက်ခီရီခန်ခရိုင်အောင်နွမ်းရဲစခန်းကတာဝန်ရှိသူတွေကင်းလက်ဆောင်ရွက်နေစဉ်တရားမဝင်ဝင်ရောက်တဲ့မြန်မာနိုင်ငံသားအမျိုးသား125ဦးအမျိုးသမီး93ဦးစုစုပေါင်း218ဦးကိုဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။ဖမ်းဆီးခံရသူတွေမှာလမ်းပြတွေပါဝင်ပြီးဆိုင်ကယ်နဲ့လမ်းပြလာရောက်ခေါ်ဆောင်သူထံကနေစိတ်ကြွဆေးပြောင်း1122ပြားကိုလည်းဖမ်းဆီးရမိခဲ့ကြောင်းထိုင်းတပ်မတော်ပြည်သူ့ဆက်ဆံရေးဌာနကသတင်းထုတ်ပြန်ခဲ့ပါဗျ။ကန်ချာနပူရီခရိုင်မှာလည်းအေဘီလာ24ရက်နေ့နဲ့25ရက်နေ့အတွင်းမြန်မာနိုင်ငံသား112ဦးဖမ်းဆီးခံခဲ့ရတယ်လို့သိရပါဗျ။ကန်ချာနပူရီခရိုင်အတွင်းရှိနေရာတွေမှာမြန်မာနိုင်ငံသားအမျိုးသား18ဦးနဲ့အမျိုးသမီး22ဦးစုစုပေါင်း40ဦးကိုထိုင်းတာဝန်ရှိသူတွေကဖမ်းဆီးရမိခဲ့ပြီးနောက်ထပ်မြန်မာနိုင်ငံသား82ဦးကိုလည်းနေရာ9နေရာမှာအသီးသီးဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။အေဗီလာ24ရက်နေ့ညနေ 4:00 ကကန်ချနပူရီခရိုင်တခနုံမြို့နယ်ဗန်းထနုံရွာမှာမြန်မာနိုင်ငံသားတအုပ်နဲ့လမ်းပြတိုးကို၎င်းညပိုင်း 8:00 ခွဲခန့်မှာကန်ချနပူရီခရိုင်ဗန်းကောင်မြို့နယ်ဗန်းဝေးနန်းခေါင်ရွာမှာမြန်မာနိုင်ငံသားမျိုးသား15ဦးမျိုးသမီး17ဦးနဲ့လမ်းပြတိုးကို၎င်းည 9:00 ခွဲခန့်မှာကန်ချနပူရီခရိုင်ဘန်းရင်စီဖတ္တနာရွာမှာအမျိုးသား9ဦးအမျိုးသမီး3ဦးကို၎င်းအေဘီလာ25ရက်နေ့နနက်4နာရီမှာကန်ချနပူရီခရိုင်ဆိုင်ရုတ်ခရိုင်ခွဲဘောင်းတီးမြို့နယ်ဘန်းမစော်ရွာမှာအမျိုးသား18ဦးအမျိုးသမီး17ဦးကို၎င်းအေဘီလာ25ရက်နေ့နနက်ပိုင်းမှာကန်ချနပူရီခရိုင်ဆလယ်မြို့နယ်ဘန်းထောင်နခရွန်ရွာမှာအမျိုးသား4ဦးမျိုးသမီးတဦးကိုလမ်းပြတုံးနဲ့အတူဖမ်းဆီးရမိခဲ့တာဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးခံရသူတွေကိုစစ်ဆေးမေးမြန်းချက်အရထိုင်းနိုင်ငံအတွင်းဝင်ရောက်ဖို့လူတဦးကိုထိုင်းဘက်ငွေ2000မှ2000ခွဲအထိပေးခဲ့ရကြောင်းပဲခူး၊မန္တလေး၊ရခိုင်၊ရန်ကုန်၊မကွေ၊မွန်ပြည်နယ်တွေကဖြစ်ပြီးထိုင်းနိုင်ငံဘန်ကောက်၊စမုစခွန်၊ပက်ချ်ပူရီ၊ချွန်ပူရီ၊ဖူကတ်ဒေသများသို့တွားရောက်ဖို့ဖြစ်တယ်လို့ထွက်ဆိုခဲ့ကြောင်းသိရပါတယ်။ဖမ်းဆီးရမိသူတွေကိုကိုဗစ် -19 ရှိမရှိစစ်ဆေးရာရောဂါကူးစက်ခံထားရခြင်းမရှိကြောင်းတွေ့ရပါသက်ဆိုင်ရာနယ်မြေများရှိရဲစခန်းများသို့ပို့ဆောင်ပေးကာဥပဒေအတိုင်းဆောင်ရွက်မယ်လို့သိရပါတယ်။အခုချက်ပိုင်းအတွင်းထိုင်းနိုင်ငံကိုတရားမဝင်နယ်စပ်ဖြတ်ကျော်ဝင်ရောက်တဲ့မြန်မာနိုင်ငံသားများဖမ်းဆီးခံရမှုပြန်လည်ပုံမှန်များပြားလာနေကြောင်းထိုင်းမီဒီယာတွေမှဖော်ပြလျက်ရှိပါတယ်။